ကြည့်လိုက်ဆရာတော်ကြီးကမေတ္တာတအားကောင်းတယ်လို့နှိမ့်ချမှုလည်းတအားကောင်းတာအမြဲတမ်းကြည့်ရင်ကြုံလေးပဲထိုင်တယ်တရားဟောတာစားကိုရင်လေးတရားအစားအရှင်ဘုရားတပည့်တော်ပြောတာပညာတတ်တဲ့မြပညာတတ်လုံးအားကြီးတော့နှိမ့်ချသွားတယ်ပညာမတတ်တဲ့သူတွေကြတော့ထောင်သိမ့်လောက်တာမလီ BSc တို့ MS တို့ PhD တို့ဘာဒီတို့ညာဒီတို့နော်လောကလူသားတွေတက်တဲ့လောကပညာကအဲ့ဒါသူတို့ကလောကရက်တွေလောကတ္တပညာတွေပဲသင်ပေးလိုက်တဲ့အခါကျတော့ရုပ်ပိုင်းဆိုင်ရာတွေပဲသင်ပေးတာစိတ်ပိုင်းဆိုင်ရာတွေသင်မပေးလိုက်တဲ့အခါကျပညာတတ်တွေကတတိမပါရင်ဉာဏ်မပါရင်ပညာတတ်တွေရုပ်မာပြီဆိုရင်လိုက်မမီတော့ဘူးနော်ပညာတတ်များသရတရားနဲသွားရင်ဖယားကိုလည်းမကြည်ညိုဘူးတရားကိုလည်းမကြည်ညိုဘူးတန်ဃာကိုလည်းမကြည်ညိုတော့ဘူးပညာလွန်ကဲတ